ရပြီနော်ကျွန်တော်တို့အခုရောက်နေတဲ့နေရာဟာရှင်ရွတ်ခရိုင်အခန်းကြီး2ကကာနာမြို့ဖြစ်ပါတယ်ကာနာမြို့မှာယေရှုမင်္ဂလာဆောင်ပွဲကိုလာတာဒီနေရာဖြစ်ပါတယ်ဒီနေရာမှာယေရှုကမေတော်မာရိလည်းပါတယ်မင်္ဂလာဆောင်ပွဲကိုလာတယ်အဲ့ဒီအချိန်မှာယေရှုနမိတ်လက္ခဏာတစ်ခုမှမလုပ်ရသေးပါဘူးဒါပေမဲ့ဒီနေရာကိုရောက်လာတဲ့ကဓမ္မရှိတဲ့မင်္ဂလာဆောင်ပွဲဟာစပြည့်ကုန်သွားပါတယ်စပြည့်ကုန်သွားတော့ပွဲဥကမေတော်မာရိကနေတဆင့်ယေရှုကိုပြောတယ်ယေရှုကနေပြီးတော့မှအဲ့ဒီမေတော်မာရိပြောတယ်ငါ့အချိန်မရောက်သေးဘူးအဲ့ဒါနဲ့ပဲယေရှုကအဲ့လိုပြောလိုက်ပြီးမှအဲ့မှာရှိတဲ့အလုံးလုံးတဲ့လူတွေကိုစပြည့်စီအို6ဦး6ဦးထဲမှာရေထည့်ခိုင်းတယ်ရေထည့်ခိုင်းပြီးတော့မှပွဲဥစီကိုတွင်ခိုင်းလိုက်ထဲတာရေပါအဲ့လူတွေကမပြီးတော့မှပွဲဥစီကိုတွင်းလိုက်တယ်တွင်းလိုက်တာလည်းအဲ့ရေထည့်ထားတဲ့စည်အိုး6အိုးတွင်းလိုက်တာပါဒါပေမဲ့အော်ဆရာကောင်းတာကအဲ့ဒီပွဲဥကအဲ့ဒီစည်အိုးတွေကရှိတဲ့ရေကိုမြည်ကြည့်လိုက်တဲ့အခါမှာအလွန်ကောင်းတဲ့စည်ပြည့်ဖြစ်နေဆိုတာတွေ့ရတယ်ဘာကြောင့်လဲတကယ်တော့ထည့်လိုက်တာရေပွဲဥကမသိဘူးစည်ပြည့်ထည့်တဲ့တင်လို့ပွဲဥကပါအောင်လေဒီလောက်ကောင်းတဲ့စည်ပြည့်ကိုမင်းတို့ဘလို့နောက်မှတိုက်တာလဲအရင်စည်ပြည့်တဲ့ပူကောင်းတယ်လို့ပြောပါတယ်ရေထည့်တာပါဒါပေမဲ့လိုနေတာစည်ပြည့်ရေဖခင်ကစည်ပြည့်ပြောင်းပေးလိုက်ပါတယ်ဒီနေ့တင်းရတက်တာတဲ့မှာနားလဲစီခြင်းတင်းပါလိုနေတယ်ကိစ္စမရှိဘူးဒါပေမဲ့တင်းမှာပါရှိတယ်ရှိတဲ့အရာကိုဖခင်သခင်ပြောသလိုလုပ်ပါတင်းလိုနေတဲ့အရာပြောင်းသွားပါလိမ့်မယ်ဟာလေလုယာရှိနေတာကရေပါလိုနေတာကပါလေဇပြည့်ရေပါဇပြည့်မရှိဘူးရှိတာကရေရှိတဲ့ဟာကိုဖခင်ပြောတဲ့အတိုင်းတင်းလုပ်တင်းလိုနေတဲ့အရာအဲ့ဒါနဲ့ပြည့်သွားမှာဖြစ်တယ်ဟာလေလုယာလူလုတာတဲ့ဖခင်လုတဲ့ဇပြည့်တာရေးကောင်းတယ်တင်ဘလို့အစဉ်ပြေမလဲလို့ပြဿနာကိုစဉ်းစားတဲ့အခါမှာတင်စဉ်းစားတာထက်ဖယားသခင်လုတ်ပြီးတဲ့ဖြည့်ရှင်းနည်းကတာပြူတော်ကောင်းတာဖြစ်ပါလေ။ဒါကြောင့်မို့ပြဿနာဘလောက်ကြီးပါစေအဆက်တကွယ်ဘလောက်ပဲကြုံရပါစေတင်မှာရှိနေတဲ့အရာတွေကအဲ့ဒီအရာတွေကိုဖြည့်ရှင်းဖို့ဖယားပိုင်လုံလောက်တယ်လို့ကျွန်တော်ဒီနေရာကနေဝင့်ခပါရစေ။အားလုံးကိုယေရှုတင်တဲ့ဖယားခင်အောင်ကြီးပေးပါစေ။အာမင်။